ီးခဲ့တဲ့ကာလုံမှာရွှေကောက်ပွဲအကြောင်းစကားပလင်ခံထားတဲ့အာနာသိန်းစစ်ကောင်းဆောင်ဟာနေပြည်တော်အစည်းအဝေးတွေမှာလည်းထပ်ခါပြောနေရတွေ့ရပါတယ်။ရွှေကောက်ပွဲကျင်းပပေးမယ်ဆိုတဲ့စကားလုံးတွေကိုနိုင်ငံတကာအကြိုက်ရွှေပြောနေရတသက်တော်ဟုတ်မယ်မထင်ပါဘူး။တနိုင်ငံလုံးအတိုင်းအတာနဲ့မဟုတ်တောင်တည်ငြိမ်မှုမရှိသေးတဲ့ဒေသတွေကိုခြံလှပ်ပြီးကျင်းပလို့ရတဲ့အကြောင်းထည့်ပြောသွားခဲ့တာကိုကြည့်ရင်ရွှေကောက်ပွဲကိုသူ့ရဲ့နောက်ဆုံးပြေးလည်အဖြစ်ရွေးချယ်ထားပုံရပါတယ်။ဒါကြောင့်ကာလုံအစည်းအဝေးမှာလက်တော်တိုင်းပြည်တည်ငြိမ်အကြမ်းမှုမရှိသေးလို့ရွှေကောက်ပွဲမကျင်းပပေးနိုင်သေးတဲ့အတွက်တိုင်းပြည်အာဏာကိုဆက်ထိန်ဖို့နောက်ထပ်6လတက်တန်းတိုးတဲ့ပုံစံမျိုးပြောသွားခဲ့တာဖြစ်ပါလိမ့်မယ်။အထူးသဖြင့်ရွှေကောက်ပွဲကျင်းပနိုင်မယ့်အခင်းအကျင်းနှစ်ခုကိုချပြသွားခဲ့တာဟာအလကားမဟုတ်ပါဘူး။စကောင်စီရဲ့အတုအယောင်ရွေးကောက်ပွဲကိုသူတို့လိုအပ်တဲ့အချိန်ကျင်းပလို့ရအောင်ကြိုပြီးလှမ်းခင်းထားခဲ့တာဖြစ်ပါတယ်။အနာပိန်စကောင်ဆောင်ရဲ့အပြောကတော့ရွေးကောက်ပွဲကိုအလောတကြီးလှုပ်ဆောင်လို့မရပဲစနစ်တကျပြင်ဆင်ဆောင်ရွက်ရမှာဖြစ်လို့အချိန်တစ်ခုလိုပြီးပါတီတွေလွတ်လွတ်လပ်လပ်နဲ့စီယုံရေးစစ်နိုင်တဲ့အခင်းအကျင်းမျိုးလိုအပ်တယ်လို့ပြောထားခဲ့တာပါ။အဲ့ဒီအတွက်သူတို့အာဏာကိုဆက်ထိန်ထားရတာမျိုးပြောထားခဲ့တာဖြစ်ပါတယ်။ဒီနေရာမှာစဉ်းစားရမှာကတော့စစ်ကောင်စီကျင်းပပေးမယ်ဆိုတဲ့ရွှေကောက်ပွဲဟာပြည်သူ့ဆန္ဒနဲ့ထပ်တူကြမယ်ရွှေကောက်ပွဲမျိုးဖြစ်လာပါမလားဆိုတဲ့အချက်ဖြစ်ပါတယ်။ဆရာနာတိန်6လပြည့်မိခွန်းမှာစစ်ကောင်ဆောင်ပြောခဲ့တဲ့စကားတွေနဲ့လက်တွေ့လှုပ်ဆောင်မှုတွေကိုကြည့်လိုက်ရင်အဖြေကရှင်းပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေအရအရေးပေါ်ကာလဆိုတာအကန့်အသတ်ရှိပြီးတစ်နှစ်မလုံလောက်ရင်နောက်ထပ်6လနှစ်ကြိမ်တက်တန်းတိုးနိုင်ကြောင်းဆိုခဲ့ပြီးအဲ့ဒီကာလတွေအပြီးမှာရွေးကောက်အတွက်ပြင်ဆင်တင်တာတွေပြင်ဆင်သွားမယ်ဆိုတဲ့စစ်ကောင်းဆောင်ရဲ့အပြောနဲ့လုပ်ရက်တွေဟာလက်တွေနဲ့လုံးဝကွဲပြားနေခဲ့တာကိုတွေ့ရမှာပါ2023ခုနှစ်အောက်ကုလအတွင်းမှာလုပ်ငန်းစဉ်တွေအလုံးပြီးစီးမယ်လို့ဆိုထားပေမဲ့တိုင်းပြည်ကိုအရေးပေါ်အခြေအနေထက်မှန်ကြေညာပြီးသူ့ရဲ့အာဏာကိုနောက်ထပ်6လဆွဲဆန့်ထားခဲ့တာဖြစ်ပါတယ်။ဖြစ်နိုင်တာကတော့အာဏာသိမ်းစကောင်းဆောင်ဟာလက်ရှိဖြစ်ပွားနေတဲ့နိုင်ငံအနှံ့လက်နက်ကန်ခုခံတော်လှန်မှုတွေကိုအဆုံးသတ်ပြီးသူ့စိတ်ကြိုက်ရွေးကောက်ပွဲတစ်ခုကိုဖန်တီးရဒါမှမဟုတ်သူ့အတွက်စစ်ရေးအခြေအနေမဟန်တော့တဲ့အခါရွေးကောက်ပွဲကိုမဖြစ်ဖြစ်တဲ့နည်းနဲ့ထထုတ်ပြီးထွက်ပေါက်ရှာဖို့စိတ်ကူးထားပုံရပါတယ်။ကာလုံအစည်းအဝေးမှာစစ်ကောင်းဆောင်ချပြသွားခဲ့တဲ့ရွေးကောက်ပွဲကျင်းပနိုင်မဲ့နည်းလမ်းနှစ်ခုထဲမှာအဲ့ဒီအမွှေးအသက်တွေပါဝင်နေတာဖြစ်ပါတယ်။အနာသိစစ်ကောင်းဆောင်ပြောတဲ့နည်းလမ်းနှစ်ခုကတော့ပထမတစ်ခုအနေနဲ့လက်တော်လက်နက်ကင်တက်ခိုက်မှုတွေအပါအဝင်မတည်ငြိမ်မှုတွေဖြစ်ပေါ်နိုင်တဲ့ဒေသတွေကိုချဲ့လှက်ပြီးရွေးကောက်ပွဲကျင်းပတာဖြစ်ပြီးဒုတိယတစ်ခုကတော့ရွေးကောက်ပွဲကိုတနိုင်ငံလုံးအတိုင်းအတာနဲ့မဖြစ်မနေပြုလုပ်တာဖြစ်ပါတယ်။ကာလောအစည်းအဝေးမှာတော့ရွေးကောက်ပွဲကျင်းပလို့မဖြစ်နိုင်သေးတဲ့နေရာဒေသတွေအဖြစ်စကိုင်းတိုင်းတနင်္သာရီတိုင်းပဲခူးတိုင်းအရှိချမ်းမကွေးတိုင်းမြောက်ချမ်းနဲ့ကရင်ကရာချင်းစတဲ့ပြည်နယ်တွေရဲ့ခုခံတော်လှန်မှုပြင်းထန်နေတဲ့နေရာတွေကိုစစ်ကောင်းဆောင်ကရည်ညွှန်းပြောသွားခဲ့တာတွေ့ရပါတယ်။ဒီလိုစစ်ကောင်စီကအပြည့်အဝမထိန်ချုပ်နိုင်တဲ့ဒေသတွေမှာမျိုးနွယ်တစ်ခုလုံးမကျင်းပနိုင်ရင်တောင်လုံခြုံမှုရှိတဲ့နေရာတွေမှာကျင်းပနိုင်ဖို့စဉ်းစားသင့်တယ်လို့လည်းစစ်ကောင်းဆောင်ကပြောထားခဲ့သေးရပါ။ရွေးကောက်ပွဲဥပဒေပုံမှာ48ကကြီးပြဋ္ဌာန်းချက်အရမဲဆန္ဒနယ်တစ်ခုကရွေးကောက်တင်မြှောက်မဲ့ကိုစလေလောင်တယောက်တည်းရှိပါကရွေးကောက်ပွဲကျင်းပတာမလုပ်တော့ပဲအဲ့ဒီသူကိုလွတ်တော်ကိုစလေအဖြစ်တိုင်းဒါမှမဟုတ်ပြည်နယ်ရွေးကောက်ပွဲကော်မရှင်ကကြေညာရမယ်လို့ပြတ်ထန်းထားတာဖြစ်ပါတယ်။အဲ့ဒါကြောင့်စစ်ကောင်စီအနေနဲ့ဘလို့အခြေအနေဖြစ်စေသူတို့ကျင်းပခြင်းရင်ဒေတာတစ်ခုကိုမဲဆန္ဒနယ်တတ်မှတ်ပြီးလွတ်တော်ကိုစလေတင်မြှောက်နိုင်တဲ့အနေအထားမျိုးဖြစ်ပါတယ်။ဒါအပြင်ရွေးကောက်ပွဲလုပ်ပြီးလွှတ်တော်ခေါ်ယူအထမြောက်ရေးအတွက်လည်း2008ဖွဲ့စည်းပုံအခြေခံဥပဒေအရစစ်တပ်ကခန့်ထားတဲ့လွှတ်တော်ကိုယ်စားလှယ်25ရာခိုင်နှုန်းရှိနေပြီဖြစ်လို့ကြံတဲ့25ရာခိုင်နှုန်းရှိုံနဲ့လုံလို့ရကြောင်းစစ်ကောင်းဆောင်ကပြောထားခဲ့တာပါဒီလိုပြောဆိုမှုကိုကြည့်ရင်စစ်ကောင်စီအနေနဲ့လွှတ်တော်အတွင်25ရာခိုင်နှုန်းယူထားတာကိုရှော့ချဖို့မရှိသလိုလက်တော်ကြုံနေရတဲ့အချက်အသေးတွေရဲ့နိုင်ငံရေးထွက်ပေါက်ဖြစ်တဲ့ရွေးကောက်ပွဲကိုလည်းဖွဲ့စည်းပုံအရာမဖြစ်ဖြစ်အောင်ကျင်းပနိုင်တဲ့အနေအထားကိုဖော်ပြလာခဲ့ရလို့ယူဆလို့ရနေပါတယ်။နိုင်ငံရေးလေးလာသူတချို့ကတော့စစ်ကောင်းဆောင်ရဲ့ရွေးကောက်ပွဲကျင်းပရေးလှုပ်ဆောင်ပြောဆိုမှုတွေဟာလက်ရှိဖြစ်ပျက်နေတဲ့မြေပြင်အခြေအနေတွေအရမဖြစ်နိုင်သေးဘူးလို့တုံ့သက်ထားပြီး
အမေရိကန်အပါအဝင်ဥရောပနိုင်ငံတချို့ကလည်းစစ်ကောင်စီကျင်းပမဲ့ရွှေကောက်ပွဲကိုအတိအမှန်မပြုနိုင်ကြောင်းပြောဆိုထားကြတာပါ။ဒါအပြင်အမျိုးသားညီညွတ်ရေးအစိုးရ NUG အပါအဝင်တော်လှန်ရေးအင်အားစုတွေကလည်းစစ်ကောင်စီရွှေကောက်ပွဲကိုအလိုမရှိပဲစစ်အာဏာရှင်အမြင့်ပြတ်တုတ်တင်ရှင်းလင်းရေးနဲ့ဖက်ဒရယ်ပြည်အောင်စုတိဆောက်ရေးအတွက်သာရှီမန်းထားတာဖြစ်ပါလေ။ဒီလိုအခြေအနေမှာအနာသိန်းစကောင်းဆောင်ကတော့တစ်ဖက်မှာတော်လန်ရေးအင်အားစုတွေကိုခြေမုံနိုင်ဖို့စူးစမ်းနေတယ်လို့သွေးခွဲမှုတွေနဲ့လည်းတော်လန်ရေးအဖွဲ့အစည်းတွေပြိုကွဲသွားအောင်ဤအမျိုးမျိုးနဲ့စူးစမ်းနေကြတာဖြစ်ပါတယ်။ဒါအပြင်တရုတ်အိန္ဒိယရုရှားတို့အပြင်ဒေသအတွင်းနိုင်ငံတချို့ရဲ့ထောက်ခံမှုကိုရယူပြီးအတုအယောင်ရွေးကောက်ပွဲအတွက်ပြင်ဆင်မှုတွေကိုလည်းလုပ်နေကြတာဖြစ်ပါတယ်။အခုဆိုရင်သူတို့စိတ်ကြိုက်အတူအောင်ရွေးကောက်ပွဲတရက်ဖြစ်မြောက်လာရေးအတွက်စစ်အာဏာရှင်စနစ်ကိုဆန့်ကျင်တဲ့နိုင်ငံရေးပါတီအလုံးနှိပါကိုရှင်းလင်းထားခဲ့ပြီးလည်းဖြစ်ပါတယ်။လက်ရှိမှာစစ်ကောင်စီရဲ့မူဝါဒအသစ်တွေနဲ့အညီနိုင်ငံရေးပါတီအသစ်ဖြစ်ပြန်လည်လျှောက်ထားတဲ့ပါတီပေါင်းက60ကျော်တဲ့ကနေနိုင်ငံရေးပါတီအသစ်အဖြစ်ရည်တည်ခွင့်ရထားတဲ့ပါတီပေါင်းက36ပါတီအထိရှိလာတာကိုတွေ့ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကတော့စစ်ကောင်စီအနေနဲ့အရေးပေါ်ကာလတက်တန်းတိုးပြီးနောက်လာမယ့်6လအတွင်းတော်လရင်အင်အားစုတွေကိုအမြင့်ပြတ်ချေမုန်းနိုင်မှာမဟုတ်ပဲရွေးကောက်ပွဲလည်းဖြစ်လာနိုင်စရာအကြောင်းမမြင်ဘူးလို့ဆိုထားပါတယ်။အနာသိန်းစကောင်းဆောင်ဟာလက်တွေ့မှာသူ့စကားအတိုင်းမဆောင်ရွက်လို့အခြေခံဥပဒေကိုလိုသလိုအဓိပ္ပာယ်ဖွင့်ဆိုပြီးအုတ်ချုပ်ရေးတက်တန်းတိုးနေခြင်းသာဖြစ်တယ်လို့လည်းဆိုခဲ့ပါတယ်။နိုင်ငံတကာပြိပခလေးလာရေးအဖွဲ့ကြီး ICG ကလည်းစစ်ကောင်စီရွေးကောက်ပွဲကျင်းပဖို့ကြိုးပမ်းမှုတွေဟာအကြမ်းဖက်မှုတွေကိုသာတိုးလာစေတိုင်းတဲ့အပြင်ရွေးကောက်ပွဲအကြောင်းပြပြီးဖိနှိပ်မှုတွေလည်းပုံပုံများပြားလာနိုင်တယ်လို့မလအတွင်းကထုတ်ပြန်ခဲ့တဲ့အစိုးရခန်းစာမှာဖော်ပြထားခဲ့တာတွေ့ရပါတယ်စကောင်စီရဲ့ဆွေးနွေးပွဲတွေကိုတက်ရောက်နေတဲ့ရခိုင်ဦးဆောင်ပါတီ AFP ဥက္ကဋ္ဌဒေါက်တာအီမောင်ကတော့စကောင်စီတက်မှတ်ထားတဲ့အရေးပေါ်အခြေအနေကိုရတတ်မှုဆိုရင်ရွေးကောက်ပွဲအခင်းအကျင်းတရက်လိုအပ်တယ်လို့လက်ရှိအကြက်တဲပေါ်မှာလည်းသွေးထွက်တန်ယိုမရှိပဲနိုင်ငံရေးအရဖြည့်ရှင်းတဲ့အခင်းအကျင်းကိုသွားဖို့လိုအပ်တယ်လို့ပြောထားပါတယ်ဒေါက်တာအေးမောင်ဦးဆောင်နဲ့ရခိုင်ဦးဆောင်ပါတီ AFP ဟာစစ်ကောင်စီရဲ့မူဝါဒတွေနဲ့အညီနိုင်ငံရေးပါတီအသစ်ဖြစ်ပြန်လည်ရည်တည်ခွင့်ရထားတဲ့ပါတီလည်းဖြစ်ပါတယ်။စစ်ကောင်စီကလိုသလိုအထိပ္ပယ်ဖွင့်ဆိုနေတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအရတတလောမှာရွေးကောက်ပွဲမကျင်းပတဲ့အချိန်ကာကွယ်ရေးဦးစီးချုပ်ကိုအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီကာလုံကအာဏာပေးပြီးစစ်အုပ်ချုပ်ရေးကိုတက်တန်းတိုးနေနိုင်တဲ့အခြေအနေဖြစ်ပါတယ်။ဒီလိုအခြေအနေကိုအာဏာသိမ်းစစ်ကောင်ဆောင်ကကောင်းကောင်းကြီးအတုံးချနေရဖြစ်ပြီးသူ့ရဲ့နောက်ဆုံးပြေးလမ်းရောက်လာချိန်မှာရွှေကောက်ပွဲလမ်းကြောင်းကိုမဖြစ်မနေထုတ်တုံးဖို့ကြံစည်နေရပဲဖြစ်ပါတယ်